ဒီလိုလို့ဆိုရမယ်ပါဒါကြီးဦးလို့ကပါဘယ်ဘက်ကနေပြင်ရမလဲတဲ့ကူလို့ပြောပါဦးလို့ပြင်ရဲ့ဆဲတဲ့ဆိုရင်ဒီရအောင်လို့
ยาเลยกันตะเฉ็บไปเจอครับเออแล้วก็ดีสิว่ายีอ่ะก็อายาๆกูพันนี่ปีละทีเดียวอายาๆแล้วกันตะเฉ็บไปเจอครับเออแล้วก็ดีเนี่ยยาโหนี่ๆนี่หนูเนี่ยไม่ใช่หรอกหนูเนี่ยยาไม่ใช่มั้ยเนี่ยมันโยมไม่ได้หรอกกูวางยืนชื่อเนี่ยเลยเลยโดดเนี่ยแต่รู้ว่าเมียครับแต่รู้ว่าเมียแล้วอย่างดีมันเนี่ยทาอยู่ตั้งไหนนู่นได้ซื้อไปแล้วซ้อมกันนี่จ้ะดันอยู่ทาเลยเออรู้อยู่บาลูกเนี่ยรู้ว่าหน้าตาดีทาเลยแค่ไหนน่ะคร
เออมาอย่างน้องสมมุติว่าเราอนุญาตดูมาดูอุบัติของเรามาผมอยากมีฐานะอยู่เลยพี่อ่ะแต่ว่าดูนี่แล้วว่าตัวเราตัวเนี่ยได้รู้เห็นสิ่งสิ่งว่าลูกเป็นอะไรอ่ะคนลูกเป็นอะไรคนเป็นอะไรกันเนี่ยทำไมอันนั้นเนี่ยกันเนี่ยทำไมตัวเราไม่มาเจ้าไม่มาเลยตัวเราเจ้าเอาไปแล้วก็ตัวเราเนี่ยกันไปดีอ่ะตัวเราดูเลยว่าติดเต็มเอาสิมาเบียตัวอินเดียเอาติดเข้ามาเจ้าเอาสิมาเบียเราดูเลยว่าชีวิตเราเนี่ยกันไปเราไม่อยากอยู่เฉย เราดูว่าเด็กๆสิ่งนี้ในยุคที่เราชินแต่ในยุคที่เราสนใจเรื่องตัดสินเราไปดูจุดเด็ดตรงนั้นเลยเราดูดูดูสิ่งนี้ในยุคที่เราของเราเปลี่ยนวิธีการเลยเวลาวิสุทธิ์เห็นรูปเรื่องนี้ดูเรื่องตัดไปเนี่ยมีดาวเปลี่ยนนอกจากเราเอามาเอาอดีตเสียงเอาอดีตเสียงก็มีลมหายาวิสุทธิ์เช่นวิโรจน์เป็นลมในเวทีเรื่องตัวเจเจเรื่องตัวเราดูดูว่าเป็นลูกกำลังมีความสุขแต่ในความสุขการที่ความสุข ของเราเนี่ยของเราเนี่ยอะไรของเราเนี่ยทำไมเราไม่ได้เลยทำละเส้นทางนี้เลยยังยังอยู่มากเลยอันนี้ป่าป่าไหนป่าไหนอะไรเนี่ยเราอยู่ยังอยู่ตรงนี้เราไม่ได้อุ้มบิดเราอยู่ยัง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 อย
那都看来就是运动员，那都运动员不训练了，训练哪东西了？那罗今年那那里边呢？都还是学着些了。那都比如说啊，你看一下，那那那那说的吧，那边那都训练了，都比如说在地里边做，都要不顾那那训练，都比较严重。啊，为什么那训练？那都比如说在米龙那些，那个呀。他叫米龙，那么老，不是老的，所以呢，那么老的，他不是老，他不是牛的，那么看的比较嘛，所以没穿过，不是老的呀。好吧。别看米亚穿阿皮，穿的那么老，阿皮没。他说，我说，戴亚没，戴亚没，他那里偏没，那里偏没，那里高楼老米亚，起码不当老米亚，不当老米亚，老米亚不叫不叫没米耶，他比得上阿皮，米亚可以晒到一千米，可以晒到一千米，晒到一千米，起码有那里偏。那我打别个嘞，打也开呀，就加手嘛，是。你自己是没工价了，是嘛？天安那边的工没回啊，我们，我当晚我们，你都上来当晚，可是我们在那里才没事。那个当晚我们回啊，我们人家那谁啊？大家哎，就跑来不是？路啊嘞，路来了，路谁啊？我们是哪当晚？是哪当晚？那可是路路啊？所以别在那里去，他就他这样，他没要你别在那里面。他没。那路漂亮，路那差。哎，都嘞，蛮能做地方嘞，他都嘞，都路嘛咯，前几个月新的嘞，都话，因为哩，哎，那我上不了去，那过不了多少去，都过不了去那个，路你要嘛干的嘞，大点粗的，都话他都路牛的嘞，都，这比如话小点，我没下过，哎，路路路，公路路，啊，公路路嘛，哎，那那个嘛，比如偏的，哎，那那个。路对面嘞，前头车些，前头车路都好堵嘞。哎，那从那个车门堵了嘞，古车门表来好偏，我得看。那人家爸妈偏偏，他他妈也没包。那车门路嘞表来，我那人家爸妈偏，三个车嘞不包，真的差。哎，路都哎路牛嘞嘞，都没啊。都啊，你那嘛没？哦，速度方面比如车间高速路嘞，比如，这属于你要了，
ဒီကတော့ဘာလို့ဆိုတော့နောက်နေနှစ်ဖြစ်လာနောက်နေ၃ဖြစ်နောက်နေ၄ဖြစ်လာဒီလိုနဲ့အစိမ်းမောင်းမြောက်လာကြတယ်အဲသူတို့မှလည်းရွေးချယ်ပြီးတော့အများကြီးရှိတယ်အဲ့တော့သူတို့ရွေးချယ်နေရတဲ့ဘာလဲဆိုတော့ဒီလူတွေလက်တိကျဘူးအများကြီးလူတွေလက်တိကျတယ်အဲ့တော့သူတို့ကြောက်လန့်နေတာမဟုတ်ဘူးအဲကြောင့်လဲဆိုတော့ဒီလိုဖက်ကနေတာမှမူးနေတာမှမူးနေတာဖြစ်ကြတာရှိတယ်အဲ့တော့ဒီဟာတွေပြည်တယ်
ကျွန်တော်တို့ကဒီကောင်းဆောင်တွေစတဲ့ဒါတွေကိုရေးယူပြီးတော့ကျိုးတဲ့တွေပြပါလိမ့်မယ်လို့အဲ့တော့ပြည့်အောင်လုပ်လာတာတမင်မဲ့နှောက်တာလားတကယ်အပြစ်မှန်ရေးတာလားဆိုတော့ပြောတယ်ဘယ်လိုလုပ်ရမလဲအဲ့ဒါတွေသိနေတာဟုတ်ပါဘူးအဲ့တော့ဒီကတော့ရားလိမ့်မယ်လို့ပြောချင်ပါတယ်ရမှာရဖို့များပါတယ်လင်းနေကြပါလိမ့်မယ်လင်းနေကြပါလိမ့်မယ်တပြည့်တော့တော့တုံးတာအောင်ပါတပြည့်တော့ကတော့အခုတော့တပြည့်တော
Muslim in the name of the people.
ညနေညနေအာနေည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 
Yule Mida Mane, Shemiago, Mane, Toto, Tirabu Tigajara, Tamaiwe, Tua Niakine, Tatinia Udu, Majuti, Yisum Joka, Yisum Joka, Tadamatiche, Namandiga, Dua, the Temple Kajako, Dijia, Mikamadika, and Puso out of Hana. Padagada of the Tem Naya, Temple de Seneca, Dua. ตัวจอกผิดตําบรอกฟิลเต็มลูกก็จอกผิดตําบรอกคันกันเนี่ยมาอาซิซิโลเยอะอ่ะอาซิซิโลกะบามาอาซิซิแทนอ่ะอกซุบทีนี้เราก็เลยนํามาเลเล่าผิดเลยเยอะอ่ะแล้วถ้าอลุคันกันกระดูกมันไม่จุนะกูจ่อตัวได้สนิทกูไม่ต้องแล้วสปีลเวลไม่ทาอยู่เยอะไปบ่ทาก็อยู่จ่อได้สนิท จอเรสเนี่ยเลยสุดเลยก็จะรู้อลวยกูตัวสุดถามว่าสุดยังเยเลมซ่าเนี่ยตัวที่ชะลุตัวตัวรถไฟลงเลยไอ้รถไฟลงเนี่ยฮะปูสุราตัวสิวัยธรรมเนี่ยปีนู้นเนี่ยที่ว่าตัวเดียวเบียสิบเอ็ดปีแต่ตัวว่าบาลลงเลยตัวปรมาตัวลีลงเลยตัวมีกาวลีลงเลยมีกาวลีลงเลยสุดเลยก็จะรู้ที่มีกาวว่าช่วยแทนช่วยได้มาตู้ปีเดียวเราสุดเลยตัว เต็งชิ่งเอ้อตัวเอ้อชอบของตัวชั่วชั่วชั่วเราไปจนเราดีดีให้กูเปลี่ยนเลยเดี๋ยวนี้กูเปลี่ยนเลยเปลี่ยนตัวชิบูร้องเลยอาจารย์เนี่ยอาจจะรู้ไม่นานเลยกันเอ้อตัวเราเปลี่ยนเราไปตัวเรียนอะไรเสร็จไปเปลี่ยนเดี๋ยวไม่ได้เดี๋ยวก็เรียนอะไรเสร็จชุดเดียวดีเทสโซ่เราเดมคลาสก์ดีดีนะก็ตัวมาขยันเอ้อเอ้อตัวรู้ตัวเลยเนี่ยชอบของชั่วเมื่อรู้ทำมันขันอ่ะเปลี่ยนไปเปลี่ยน จะพิโรรู้ตัวบ่จ้าเอาลูกบ้านเลยน่าเรียนลูกนะตัวรู้จ้าเลยชอบเรื่องตัวรู้ตัวเอากระเป๋าเจี๊ยจี้เลยตัวมีวันมีกาวัดเท่าไหร่เซนัวเนี่ยเลยแต่เอาตัวบ่จ้ามาสุดตัวรู้ไอ้รู้จะทำยังไงเช่นอาบีตัวพิโรพิยังมือผู้ชิโรยาไอ้ชิโรยาเรื่องมือตัวรักษาตัวยาที่รู้ตัวบ่เลยตัวเอซีวายด้วยแต่มีตัวเรื่องเดียวที่พิโรรู้ตัวเรื่องเดียวหลายที่ขยันมือเรื่องเดียวที่รู้เรื่องอะไรเช่นมา ว่าชอบสังหารยานุไม่ต้องเลยที่เดียวแต่ยี่ยาที่ตัวรองท้ายเลยที่สโลว์ลิเกชาติจีมาเลยชอบสังหารยานุแล้วที่จานนี้ไม่ต้องสังหารไม่ต้องเออเราดีแค่นั้นเดี๋ยวนี้ปีนี้ยาตัวเองต้องสังหารในชอบของเบลูมังทรอนเออเราเด็กเช่นอนุมาเลยเช่นเช่นแต่กระเป๋าเวชยาที่หาอุปนิสัยสุดเลยสูสีเชียนได้ไปแล้วตัวละ CBA啊，印尼啊，印尼啊，我呀有些去的，我也是去的，公布尼亚路，所以多少地尼亚嘛都来了，来了后，第二个是西北，说到缅甸也去了，第三个，他并不下去，第二个都路过没有，都是俺伢弄的比较多，都是俺伢弄的比较多，都是俺的，都是俺啊，吃东西穿的，还是吃，你嘛，多的是个面的对，一个面的对。 ที่นี่แกมูดีกว่าตายทุกเกลี่ยเยียยาเราเยี่ยงเราเนี่ยพี่คนนี้เนี่ยนี่ท่าเยียมีใครไม่ได้ใครมีอีกฮะจีมาจีมาอะไรเป็นนี่เนี่ยมันมาขนาดอะไรอะไรก็เช่นแล้วก็ตัวที่ตัวที่เราได้เจอเรื่องเยียไปมาตัวยูเบอร์บอกไปยูโจบอกอุลยานได้ยินตัวไอ้ปุลยานได้ฮัสปีกุยาเจนี่ที่ปุลยานเยียหูตัว มาทุ่นด้วยส่วนอ่านเนี่ยนี่ยาดูดูเส้นชาหมูทุกเกย์ยีลาหมูหมูยาหมูแล้วเดินให้กันยืนหนึ่งหมูยีกันยานหนึ่งหมูแล้วตอนที่เดินให้เลี้ยงอะไรเช่นนี้จูบจูบแล้วตัวแบบตัวจะรู้ว่าเจ้าพี่จะมาเช่นมาใครกันมาตัวเองก็เขาไม่เป็นเช่นนั้นแล้วตอนที่จะบอกว่าจูบเดียวแล้วเอล่าหูว่า มีการที่เยี่ยงยัดเราใช่ยูดูดีหมดเลยยูดูดีหมดเลยยูดูดีอะไรเราก็อ่านนะไหนยังมึงมันมุสลิมเราไปเลยแต่ตัวตอนนี้พี่ปีนี้ยาเราที่ได้ตัวเทคนิคการที่ได้ด้วยยาปอกจ้าเลยปอกจ้าตัวเลยยาสูบุระเลยโอเคละอารมณ์โอ้ละแล้วประเดี๋ยวพี่เลยไปที่นี่กินอะไรก็ไหวมาคุณเป็นยาเป็นยาไม่เนื้อเสียสิการ์ดยี่ปีนี้ฮะดูเรื่องของโซเชียลใช่ดูเรื่องของ ดูว่าเป็นยังไงแต่ไว้โมเดลนี้จริงๆไม่รู้ว่ามันใช่ไหม
ဒီကြီးကမြားတဲ့အတွက်ရှိတယ်ခြေကိုအောင်နာမှာအရင်မြင့်ကျတော့ဒီမြင့်ကျရင်ဘယ်နှမတည်ကြီးကိုထုတ်တယ်သူကအဲ့လိုဖြစ်တယ်အဲ့တော့အေကပိယအဲ့တော့တမုံများလာရှိတာတမုံများလာရှိတယ်ခြေကိုသူထုတ်တယ်ဒါကြောင့်ဒီအန္တရာယ်ကရှိတယ်အဲ့တော့ဒီပဝုဒ်ကြီးအခုပြည့်စစ်သွားတယ်သူကအဲ့လိုဖြစ်တယ်အဲ့တော့ဒါကတစ်ချက်မှားတာပေါ့ဒါကြီးကစူပေါင်းနေခုနအချက်ကြီးအရာတစ်ချက်လောက်တော့မှသူကမြစ်
Daro, the show be the motive. But you, Ama, this one is hard. This one the also work. Not so simple. Not so simple. No, do I? The girl, Luya, she became Mika. Mika, Mabulonia. Not a Mika, Mika, Nepulonia. Did the cool? Oh, Chesuma Sabi, do I? Mega better solution will cooperate from a peanut. Everybody saddle. Saddle with the cookie, but the good cookie, but the good cookie, but the good one. So the room look at. The room look at it to a market. The more the cookie to whom I take, she is a little over. Miss of a hundred times. But the boy. Anybody had got a chamar, I had a little over dinner. The little over dinner. I got the madam. Then everybody, why be all of your own looking in it? Solomon, the man, I was so kind of. So do I don't mind. But at the good of it, I was the middle way to get out. You know, the middle of it, and then not a movie of brother. That the girls are going through to the DBA, and you better not see the middle of that. That she had decided who can of that you are fine at your own. So do I, that I was doing it. Then I pray shall be so in it. That I don't do up the Mandola. The hero who bore that one. A boy, I do it, the better not teach one. So the video of the media, this one looks. This one looks, the video of Boa Lucha. A Boa Lucha, this one, the man with the accident. The view of Lucha. Eight of all in the parable. Oh, by me, but yet a lot of riots, you mean that I should. I only saw you, I had a weird hour. I told all the way, I told him of it. The very chill, damn long and dark, don't you, Jay, for a big army. ไอ้อันนี้สายก็ว่าได้สิเดี๋ยวก็กลับมาก็ว่าได้สิแล้วถ้าอันนี้อ่ะสิเดี๋ยวว่าวิจิกิษาเลยจ้ะวิจิกิษาเลยจะว่ามั้ยเฮาได้ไอ้นี่รู้ไม่ได้อยู่อ่ะเออไม่ได้อยู่อ่ะจ้ะดอดิสอดตาลูกบาลูกเนี่ยรู้เนี่ยเสียนะรู้นับละดูแล้วตะบี้รอรู้สั่นตัดเนี่ยลีลาขึ้นตัวเฟซบุ๊กสตาร์ดิเลิกตัดชิดาดิรู้ก็อุญญะสิชิดาดิรู้อยู่ไม่ติ้วเนี่ยเม็ดน่ะเป็ดน่ะเอออะไรรู้ชิเอ๊ะอัญญะสิโอ้ว่าอ
ဒီမိုကရေစီမှာကပြည်တော်စုနဲ့ပေါ်ဆောင်တာပြည်တော်စုနဲ့ပေါ်ဆောင်တာဟောရာကြီးချင်းရောက်နေတယ်အဲ့ရှင်မြတ်မူအဖြစ်မှတ်ပါတယ်တဘောတရားတို့တော်လည်းပဲဟိုကဒီနေရာမှာဝင်လို့ချက်တည်ရှိတယ်ဘေယောကလည်းပါတယ်
ဘယ်လိုပြောလဲဆိုတာပြည်တော်စုစနစ်ဆိုနေပါတယ်ပြည်တော်စုစနစ်ဆိုတာဘယ်ပုံစံမျိုးလားဘယ်လိုပြည်တော်စုလဲဆိုတာလေးရှိတယ်ရှိပါရှိပါဒီစိတ်ပေါ်တာပြည်တော်စုစနစ်ကတော့ရှိရတယ်လက်ရှိလက်တကယ်တော့ပြည်တော်စုစနစ်ဟုတ်တယ်လက်ရှိလက်ပြည်တော်စုစနစ်ဟုတ်တယ်အဲ့တော့လက်ရှိမှာတချို့ကပြည်တော်စနစ်ကိုရှစ်ပြည်တော်စနစ်လို့ပြောတယ်ရှစ်ပြည်တော်စနစ်အဲ့တော့ပြည်တော်စုစစ်ဆိုတဲ့
ဟုတ်ပါတယ်ဘယ်လိုပဲတရားကိုဟုတ်ပါမယ်အဲ့တော့လောက်အောင်ပြောရမယ်အဲ့တော့ပြည်တော်စုကအမျိုးမျိုးတွေပေါ့ဒီဘုရားဆန်းလို့ပြောခဲ့တဲ့ပြည်တော်စုစနစ်နောက်ဒီနေ့ရှမ်းနေပြောခဲ့တဲ့ပြည်တော်စုစနစ်ပြည်တော်မှာဒါဆွေးနွေးတဲ့အခါတုန်းကရှမ်းမှုပြည်တော်စုစနစ်ဆိုရှိရှိပါအဲ့ဒါဥရှိဘုံကဒီလိုလိုဒီဘုရားဆန်းတဲ့ထဲတော့တရင်တော့ပေါ့အဲ့ဥရှိဘုံကနေပြီးတော့ပြည်တော်စုစနစ်ကိုပေါ်ဆောင်တာကတော့တမျိုးตัวชิปีรองสนิทตัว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 อะไรนูอุบาสกชิ้นดิใต้ตะบีเนี่ยอู้ชิ้นชื่อได้กระชิ้นชื่อได้ช้างชื่อได้กะยาชื่อได้โหปิญญ์ชื่อได้มวนชื่อได้ยะไคชื่อได้อะปีเนี่ยคนละคู่เออปีเนี่ยคนละคู่มาจันเนี่ยต้ายอ่ะคนละตาไอ้ใต้คนละใต้คนมาตัวปีเนี่ยตะคู่ละตาไม่ได้เลยโหเลยก็โซโซเมยยีดิล่ะโอเคๆอะกูเนี่ยตุ๊สาวเลยชื่อเออตัวชิปีรองสนิทนะตัวตาตัวตาတော့ဖွဲ့စည်းပုံကိုပြောတာဒါပြည်တော်စုဖွဲ့စည်းပုံဟုတ်ကဲ့ဘုရားကဘုန်းကြီးပြောတဲ့ပြည်တော်စုစနစ်ဆိုတဲ့အားတော့နိုင်ငံရေးအဓိပ္ပာယ်တွေလူမျိုးရေးအဓိပ္ပာယ်တွေသူကဒီလုပ်ပိုင်ခွင့်အားတွေအများကြီးပါသူကဒါတွေပါပြည်တော်စုစနစ်ကိုဘယ်လိုဖွဲ့ရမလဲဘယ်လိုလုပ်မလဲညာလိုလုပ်မလဲစတဲ့အဖြစ်အဲ့ဒါမျိုးအဲ့တော့ဒီစနစ်ကိုရောက်ဖို့ဆိုတာတော့အမေရိကပြည်အမေရိကမှာကိုယ်ပဲနှစ်နေရာမှာမရောက်ခဲ့ဘူးအမေရိကပြည်မှာဟုတ်ပါတယ်ဟုတ်ပါเนี่ยเนี่ยมันเยอะครับตัวนอกอูตัวเนี่ยจอดิเนี่ยจอดแล้วตัวนี่เนี่ยจอดพี่เนี่ยนอกไปมามาเลยพี่เราซื้อสนิทหมดตัวยกได้แล้วเลสิตัวสเตจนี่50ชิ้นอายุมัน50พอตุ๊ๆๆอ่ะหาดมาเออยูไนเต็ดกิงดอมเนี่ยไอ้เนาะยูไนเต็ดกิงดอมหมดเลยตัวเนี่ยบริติชเวอร์ชั่นครับบริติชเวอร์ชั่นใช่นอกมาตัวเอเลนก็บาโรญาโลก็บาญาบาญาดิยูไนเต็ดกันแต่ตัวยูไนเต็ดกิงดอมဖြစ်တယ်အင်္ဂလန်နဲ့စကော့တလန်တို့စတဲ့လေဒါဒီဒီဘာသာရေးလို့ဘက်ကအင်္ဂလန်တောင်ပိုင်းလိုပါလို့စတဲ့ပါအဲ့ဒါလေးနဲ့ဖွဲ့စည်းမှတော့ယူနိုက်တက်ကိန်းချက်ဟုတ်ပါဘူးအဲ့လိုပေါ့အဲ့တော့သူကယူပုံယူနေပါတော့ကိုတိုင်းပြည်ကိုလူမျိုးအချင်းတွေအရရအရတော့သူကမတူတာလေးတွေရှိတော့ရှိပါတယ်ခါနေအဲ့ဒါတော့ဒါလို့ပြောဆိုလို့ဥပဒေညှိဥပဒေပေါ့နော်မဟာဗျူဟာညှိဥပဒေပေါ့အဲ့ဒီအသေးသေးကတော့အဲ့ဒါကိုပြောဆိုနေတော့ဒါပေမဲ့အဲ့ဒီပြည်တော်စုစနစ်ကြီးကိုအလောတကြီးလည်းမတောင်းဆိုအလောတကြီးလည်းမလုပ်သေးဘူးအလောတကြီးလည်းမတောင်းဆိုသေးဘူးဟောဒီကိုစနစ်ကိုစံပြီးအောင်ပြောအောင်ရင်းကြအောင်အားထုတ်ပြီးမှဒါကိုစဉ်းစားကြဖို့လိုတယ်အခုလည်းပြည်တော်စုစနစ်ကိုသွားရတာပဲချပိတ်တာကပြည်တော်စုစနစ်ပုံစံခုံသေးသေးလေးရှိတယ်ခုနကပြန်လာဟုတ်ကဲ့ဟိုဦးကျော်ဆန်းတို့ဆယ်နှစ်ချင်းပြီဒီဆယ်နှစ်ကဟိုဦးကျော်ဒီမျိုးကြီးစနစ်ထူအောင်လုပ်အဲ့ဒီနောက်ပိုင်းမှာဘာလုပ်မယ်ညာလုပ်မယ်ဆိုတော့ဆယ်နှစ်ပြည့်ဘာလုပ်မယ်ဆိုတော့ခုလည်းအဲ့ဒါပေါ့ပထမဒီမိုကရေစီပေါ်ဆောင်ဖို့ဆိုတော့အကြမ်းဖက်တက်မှအားလုံးတကယ်ကိုပြည့်ဝပြီးရင်းချက်ပြီးစံမှုပုံမှအဲ့တော့တင်တာအဲ့တော့နောက်တစ်သိမတက်ရင်စကြဖြစ်ကိုကာလတက်မှမှာဘုရားဥစားရဲ့ဒီဟုတ်တော့ပြည်သူစာချုပ်မှာအင်းနေစီအခါတော့လည်းပဲပြည့်စီလာနေတယ်ဆောက်တော့အဲ့တော့ညနေတဲ့ခါတော့လည်းသူကဒီရွေးချက်တွေရှိပါတယ်။သူကခွဲတွေ့ရမယ်ဆိုရင်မှကချင်မပါဘူး။နောက်ပြန်လို့မှလည်းလူမျိုးပေါင်းစုလူမျိုးမစုံဘူး။တဲနာအလိုမစုံဘူး။မစုံပါဘူး။ဟုတ်ကဲ့။တခဲနဲ့တနေသားဒီလိုပါလို့ညာလို့။အဲ့တော့ဟောဘောလာရေးအတွက်ဖုတ်ပုံမိတိုင်းလုံးလိုက်။ဖုတ်ပုံမိတိုင်းလုံးတာ။ဟုတ်ပါဟုတ်ပါ။အဲ့တော့ဒီမှာလည်းပဲသူကပြန်လို့ရဲ့စာချုပ်ပို့ချက်မှလည်းပဲတဲနာအရင်နဲ့ပတ်သက်လို့တစ်ချက်တည်းပါ။နံပါတ်ကုန်တစ်ချက်ဒီမိုစီရှိရမယ်ဒီမိုစီကိုကြီးပြေးရမယ်ဒါလို့ဒီလိုရှိရတာဒါလေးပါဌာနတစ်ချက်မှာသူတို့အလုပ်လုပ်နေတဲ့အခါမှာတော့ခွဲထုတ်ခွန်ပြေးရမယ်အေးဆယ်နှစ်ချင်းယူတာပေါ့အဲ့တော့တိုင်းပြည်ကတို့တော့မှဒါဆုံးဖြတ်လို့ရတယ်ကျုပ်ဆုံးဖြတ်လို့မရဘူးဘယ်လိုမှလည်းတို့လို့မရဘူးအဲ့တော့တိုင်းပြည်ကတို့တော့ပြေးရတဲ့အခါမှာအချိန်ကဥဒေအချိန်ကဥဒေရေးဆိုရတဲ့အခါမှာဒါထည့်ပေးမယ်ဆိုတော့အချိန်ကဥဒေ48ခုနဲ့ပုံမှန်30အခန်း30မှာကိုထည့်ပေးစနေရှိရင်ခွတ်ထွက်တိုင်းတို့တော့အချင်းပြင်းနေမှာပါ
Kalau jemina ni mesti saya jaya, macam mana? Jadi akan bersemangat jalan itu. Kalau tuah, kalau barang ni lagi kalau kita kata, tuah bujang sangat ni kerja begini, dulu dulu macam itu. Kalau dulu ni macam ni macam tu, silu ni ni macam ni buat apa dulu ni? Seni biasa orang nak macam ni. Eh, nak seni silu macam ni apa? Di seni ni, rakyat lalu sahaja ni mesti unai macam ni. Tapi orang ni lalu buat apa lagi tu? Siapa silu macam ni? Kebal. Ada berapa ni? Aku lalu dek seni lalu dek. Seni dok jenuh apa? Ibu juga macam silu sahaja. Seni sih, bujang sahaja ni bapa ibu. Seni dia. Kau tu lakukan apa? ก็เลยทำให้เป็นความเจ็บปวดอาจารย์ที่มุกนี้ที่ว่าไปว่าคุณยิ่งรู้ว่าเนี่ยเฉยว่าดีกว่าเราเปล่าเปล่าไม่ใช่หรอไม่ใช่หรอแล้วเราเซนเนอร์จริงๆอันนี้มันก็ผู้ชายจะต้องการเขาอุ้นูเลยเนี่ยกูการีเพียร์เพียร์เนี่ยเขาจะอันนั้นเดียร์เนี่ยผู้ชายเจ้าอันนั้นเดียร์เนี่ยผู้ชายเจ้าถ้าเปลี่ยนตัวเนี่ยเออเปลี่ยนเออตัวเออเราอธิการเราเช่นสูงดาวน์แล้วตัวดาวน์เนี่ย ผู้เจ้าอยู่แล้วอุ้ยนู่นนั่งหัวคดเดียวก็เห็นเลยก็อุมาจ้องลีเวจันโนเมสเกอร์อุ้ยนู่นเลยแล้วมันขาดเลยเขย่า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 เขย่
အချို့စတေတွေကအချို့စတေတော့မပါဘူးရရလို့လည်းလောက်ခံတော့ပြီးရမှာဒါပေမဲ့လို့ဟိုခုသူကတော့တော့ကလူတက်တော့တခုပဲရှိရမှာသူကအဲ့ဒါလို့လည်းလောက်ခံလို့လုပ်မယ်ကိုပိုင်လည်းမင်းကြားလည်းခေါ်တဲ့ကန်ခွဲလို့ပြီးလို့တော့မဖြစ်ဘူးလေမရအောင်မဟုတ်ဟုတ်ကဲ့အဲ့အဲ့ဒါလို့ရှိရအောင်မှန်ပါဘူးမူနဲ့ပေါင်းနဲ့စီးနဲ့ကန်းနဲ့ရောရှိရအောင်ကောင်းပါရဲ့ဗျာဒီတော့အားလုံးဝန်တာပါဗျာဟုတ်ပါတော့ဦးရဲ့အခက်ခဲလေးကိုလည်းပြောဖို့ပဲတင်ပါဗျာကျွန်တော်တက်ကတော့ကြီးစက်စဖို့လို့တာမရဘူးအကြောင်းလည်းမပြောင်းဘူးဘလို့မှလည်းစုံလည်းမရဘူးဟုတ်တယ်သုံးလာတိုင်းလုပ်တယ်နော်ဘယ်တော့မှလည်းတိတ်ကြွဟိုတော့ပြည်နဲ့နိုင်ငံရတော့အများကြီးပေါ့ဒါပေမဲ့ဦးရဲ့လိုရမရဆိုလို့တာမသွားသေးဘူးကြီးစာချအောင်ပါစာချလို့ဝါကျုံမှာပါဘူးလောတဲ့တက်စဖို့ကိုလည်းလုပ်တယ်အဲ့လိုတော့မရဘူးတဲ့။သွားမှမရဘူး။တပတ်လုံးတပတ်။အဲ့ဒါတော့ကျတဲ့ပတ်စဖို့ကပြန်လဲနေရမှာ။ဒါက3နှစ်ဆိုချွန်း။3နှစ်တည်း။ဟုတ်ဘူးလေ။ဟုတ်တယ်။3နှစ်။အခုမပြေးဘူးနေတယ်ဆိုတော့ဟဲ့။3နှစ်ပြေးလား။ပြေးတယ်ပြေးတယ်ပြေးတယ်။အဲ့လောလဲလောတဲ့လူတွေတတန်းလဲလူရှိတယ်။ဦးလိုလူလို့။ဟုတ်။အဲ့ဒီ3ပြေးမပြေးဘူး။ပြေး။ဟဲ့။ပြေးပါလား။3နှစ်ပြေးလား။ပြေးပါနောက်တစ်ခုကတော့ဒီအထက်ပိုင်းကိုတအားကြီးပြုပြီးကြောင်းနေအော်ဘန်ဘူးကြည့်နေမပြင်းသေးတဲ့ကိစ္စကြီးပဲဒါကြီးကိုလည်းထည့်ပြီးတော့ဟိုအော်ဘာလာလေးဖုံးဖောက်မှုလေးပြီးပေါ့ပြီးနေပါလေဟုတ်ပါလေပြီးနေပါလေဗျာဒါအင်းလိုပေါ့ဗျာအမိုးရင်မိုးတာဟုတ်ပါအော်ဘာလာတဖြည်းဖြည်းလိုက်ပြင်းနေမှန်ပါရလေလက်ကပါလေလက်ကပါအဲ့တော့အောက်ကရုပ်တဲ့ချက်ချင်းချင်းဘုံတိုင်းဆိုလိုက်ဖို့ဆိုတော့အတော်လေးတော့အခက်အခဲရှိတယ်ဟိုဥပါစကြောက်လို့ရတယ်ဦးစင်းတို့တရားဝဲတွေကိုခုနထာနာအစင်းနဲ့ရှောက်ပြီးတော့ဒီတရားဝဲတွေဖြစ်မလို့ပို့လို့ပြီးပါတယ်ဦးစင်းဆိုတိုင်းတည်စေဌာနာဒီရောလက်မှတ်ယူပါတယ်။ဒါပေမဲ့သာသနာကိုဖြည့်ဆည်းမဲ့လူမျိုးဖြည့်ဆည်းမဲ့ရက်ဆံလူတွေရော့အင်းဆိုချက်ချင်းလက်မှတ်ထိုးပေးလိုက်တာ။လက်ဆောင်ပဏာလေးရတာ။အဲ့ဒါမျိုးကြီးကျတော့အတော့မတည့်တယ်လား။ဦးဦးရင်းတို့ဗုဒ္ဓဘာသာထောက်ကားတဲ့နိုင်ငံတွေဗုဒ္ဓဘာသာလူမျိုးတွေအချို့နေတဲ့နေရာမှာဒီမိုကရေစီနဲ့တွားနေတဲ့နေရာမှာဗုဒ္ဓဘာသာအတွက်ကြာနားခက်ခဲပြီးတော့
ပြရတော့ရှင်ပြရတယ်လို့ရှိပါတယ်ဟုတ်ရှင်ပြရလို့ကြတော့လေပို့ပြီးတော့သတိထားတာပါဘာလို့နာမည်ရတဲ့ကြီးတာဟုတ်ပါတယ်နာမည်ကြီးတာကိုအဲ့တော့အချမ်းပြပြင်ဒါတပြီးတော့လို့ကတော့အတွင်းကြတည်နေလို့ရှင်ပြရလို့ရတဘောရတဲ့စိတ်ထားနဲ့တည်နေလို့ညာတော့အပြင်ယူဆနေကြတာရှင်ပြရတော့အတော့ဆန်းကျင်နေအဖွဲ့တွေစန်းကျင်တရားဟောမဲ့ဘုန်းကြီးလို့တော့သဘောပေါက်ကြတယ်ဟုတ်ပါတယ်အမှားတော့လည်းအဲ့လို
ပြန်ပြရကြကြောက်လဲကြောက်ပါသေးတယ်တသနာတင်သူပြုတ်တော့မှာဟုတ်ပါဘူးအဲ့လိုလေးတွေကြည့်တော့နောက်ကြတော့အချင်းရဲ့စိုးသေးတယ်ဗျာဟုတ်စိုးသေးတော့ဒီလူရဲ့နားလည်းမူရတယ်အများကြီးလူသေးတယ်ညနာမူရတယ်လူသေးဟုတ်ပါဘူးအဲ့တော့နောက်ကြတော့အချင်းပြရတဲ့တကယ်ပျင်းစိတ်တဲ့အမှန်ကိုသိသွားတယ်တပည့်တော်တို့ပြောလို့ပြောနေပါတယ်တော်ပြန်နာမူရတယ်နေသေးတယ်ဟုတ်ပါဘူးပြောတချို့ကကြတော့လေဟိုလူရင်ဆန
ဲ့ဘယ်ကလေးအမြင်ဆိုင်တော့ဒါဘာမှတက်တာမရှိဘူးတကယ်တော့ပြည့်ရရတယ်ကိုယ်လည်းတော့ငါလည်းမလူငါရံဒီဆိုတဲ့ဘူဝါကတော့လုံးဝနဲ့လက်မခံလုံးဝနဲ့မရှင်းတော့မရှင်းဘူးမရှိတယ်အဲ့တော့တိုင်းပြည်ကောင်းသားရေးပြဆိုလို့ရှိရင်ရန်သူနဲ့ပူးပေါင်းအောင်ပူးပေါင်းအောင်ဒါအဲ့ဒါကြောင့်ဦးလည်းတော့နိုင်ငံလုံးမဲ့ဆူရဆန့်ကြီးလုံးပြီးတော့ဒါထားတကယ်ကဦးရဲ့ဘူဝါကနောက်တစ်ခုကအနိုင်ငံဆိုတာလည်းဦးဇင်းတို့လေ့ရှင်းတဲ့ politics ပေါ့ဦးဇင်းတို့က power politics လို့ဖြစ်နေတယ်ဖြစ်နေကိုလိုလည်းမလိုချင်ပါဘူးလိုလည်းမလိုချင်ပါဘူးဦးဇင်းတို့နေရတဲ့ politics ကိုမြင့်မြတ်တဲ့ခြင်းကိုလုပ်တယ်တကယ်တော့ဝါသနာပါလို့လုပ်တာလည်းမဟုတ်ဘူးဗလန်သာချီလို့လုပ်တာလည်းမဟုတ်ဘူးနာမည်ကြီးကြီးလို့လုပ်တာလည်းမဟုတ်ဘူးဒါညတ္တရစရိယလောကရစရိယအနေနဲ့ဒါဘုရားတော်ကျင့်သုံးနေတဲ့ဆိုတဲ့ခံရတဲ့တော့ဖြစ်ဟိုနောက်တစ်ခုပြောရတာတော့ဒီတပရာအိယဦးဇင်းတို့လူကြီးချမ်းသာကိုပြောတာကိုကျေးဇူးတင်တယ်ကောင်းမဲ့ဦးဇင်းတို့တပည့်တွေကြံတယ်။ကံမီရာတို့တပည့်တွေကြံတယ်။ဟိုတခြားတခြားတော့အဖွဲ့ကြီးတွေနောက်လာကံမီရာမကြံဘူး။ကံမီရာရဲ့တပည့်ဆိုတာကံမီရာရဲ့တပည့်ရဲ့တပည့်ကံမီရာရဲ့အမှုရဲကြံနေကြတယ်။ဦးဇင်းတို့ရဲ့အမှုရဲကြံအခုဒီမားလေးထောင်မှာဆိုတန်ခါ26ပါရှိ။60အဲ့ဒါကြီးစဉ်းစားနေပါလေ။60ရောဒီမျိုးစုံပေါ့နော်။အဲ့အဲ့လေးဒီလူကြီးတန်းတာဝင်ပေးဖို့အစီအစဉ်ရှိမရှိနဲ့။ဩရှိပါဗျာ။တော့ဦးနာမောင်လည်းပြောတဲ့စကားအရာ तू ကအကုန်လုံးဒီရိုက်ချလိုက်လို့ဖြစ်တယ်လေ။နိုင်ငံရေးကျင်းသားမရှိဘူးကြံနေတဲ့လူတွေကရာဇဝတ်သားတွေလာဖြစ်တယ်ဆိုတော့ဟိုကျန်တဲ့လူတွေလူကြီးကပိတ်သွားတယ်လို့သူက။ तू ကဒီလိုတော့ဟိုအရှင်ပြားဒီလိုတိုင်းကနေတင်တာတော့အရှင်ပြားလည်းပုံသိပါတယ်။ဒီလိုပြောနေမယ်အဆောက်ပေါ့။ဟုတ်တယ်။ဒါဒီပြီးတော့အရှင်ပြားတို့ရဲ့ပတ်ဟာပတ်သက်ကြောင့်တပည့်တွေတဲ့ဒါသားတွေတခါလေးရှိနေသေးတယ်လေဟိုအချင်းကြမြဒါလေးတွေပြုတ်ပြပါလို့ပြောလိုက်ရင်ရှင်းပါဟုတ်ပါနည်းနည်းဒီမှာပြုတ်ပြပါဆိုအစိုးရကိုတိတ်ထိခိုက်တယ်ကဘာမှလည်းတိတ်ထိခိုက်တော့အစိုးရအဲ့လိုထိခိုက်တာကိုလက်ခံမှာပေါ့ဟုတ်ပါဒါအစိုးရမှလည်းလက်မခံဘူးတိုးတော်လည်းပဲဒီစက်ဥပဒေကိုကျူးလွန်တဲ့လူကြောင့်ဟိုအကြောင်းဟိုအရေးယူတဲ့ထောက်ချတယ်တိုးတော်ထိုးလူဒီနေနေမှလည်းဖြစ်နေဟုတ်တယ်ယုံကြည်ချက်ကြောင့်လည်းဖြစ်နေဟုတ်တယ်ပြီးတော့ဒီလိုတော့ပါတယ်ဟုတ်ပါဒါအဲ့ဒါဆိုတိုးတော်ယုံကြည်လို့တက်တက်တာတော့ဖြင့်ထုံချဘူးနိုင်ငံရေးလုံလို့တက်တက်တာဖြင့်ထုံချဘူးဒါတိစေဥတွေကျလို့လို့တာချအစိုးရရဲ့ definition ကဟိုဟိုဟာဒီပဲဖွင့်ဆိုကြပါဆွကြပါဟုတ်ပါတယ်ဥယင်းဒီတမားကြီးဒီအိပ်ပင်ပိသာရေတော့ကလည်းအဲဒီယုံကြည်ရဲ့အကျဉ်းသားလူကြီးရောယုံကြည်ရဲ့အကျဉ်းသားသူကြီးကိုဥစဉ်တို့လုတ်ပြီးတော့ဥစဉ်တစ်ဘက်ကြီးမလုတ်ခဲ့ဘူးနော်ကမ္ဘာတော့လုတ်ပြီးတော့ကမ္ဘာရဲ့တစ်ဘက်ကြီးမလုတ်ခဲ့ဘူးလွတ်တဲ့လူကကိုယ်သာလွတ်တဲ့စိတ်မလွတ်ဘူးကြံခဲ့တဲ့လူကြတော့ဆရာတို့ပြီးတပည့်မလို့ပြီးပို့ပြီးတော့စိတ်သူကဒုက္ခခံတာရှင်ပြည့်အတွက်တာအရှင်ပြည့်အတွက်ပြောဆိုတာလည်းမှန်ပါတယ်အဲ့ဒီလိုအစိုးရပဲကြတော့ကလည်းစုပြုံပြီးတော့တော့တွေ့လို့တာမရှိဘူးဟိုဦးဇင်းတို့ကဘယ်အစိုးရမှလည်းလေးချင်းတည်တည်မလွတ်ခဲ့ဘူးဒီလိုကတခုပဲရှိတယ်မှန်ပါတယ်မြမတက်တာမှမြမသမိုင်းမှန်တယ်အဲ့တော့သူကလည်းသူ့ဘက်ကကြတော့လည်းသူကလည်းတွက်ဆရာတယ်အများကြီးချိန်တယ်ရှိပါတယ်ချိန်တဲ့ကားကြီးကဟိုရာဂိုင်းလုံးပြည့်ဦးဇင်းကတော်တော်လုံးလွတ်ပြီးတော့ပြောတာမဟုတ်ဘူးဒီအခွင့်အရေးရဲ့ကိုလုံးရောင်းမှုနဲ့ပတ်သက်ပြီးအမဂါရဲ့တခုခုဦးလေးလို့ပြောတယ်။အမဂါရဲ့ကတိစကားလေးတော့အရင်တော့ဆိုလို့ရှိရင်ဒီကိဥအောင်မင်းကဟိုနေဆက်မှာဟိုဆွေးနွေးနေတယ်ဟိုပြည်တော်စုနဲ့ဆိုလို့လုပ်ပြပါမယ်ဆိုတော့ဂတိစကားလေးကိုပြီးဦးလေးကအဲ့ဒီဂတိစကားတွေကတောင်းလဲရတယ်အားရှိတယ်ပြောလင်းရရှိအခုကျတော့ခုနောက်ပိုင်းကျတော့ဒီအလုံးကရေငုံနှုတ်ပိတ်နေဖြစ်နေတဲ့အခါကျတော့တောင်းလဲရလူတွေအတွက်ကတော့အရင်အားမရှိဘူးအပြင်းလူတွေရဲ့ပြောလင်းရတော့မရှိဘူးရောက်အေးဒီလိုကားလေးတစ်ခုလောက်ကိုဒါကြီးလို့ဘာကပြီးနိုင်မယ်ဆိုရင်တော့ပူပေါ်တော့တွတ်တော့လွတ်မယ်ဒါတော့လွတ်မယ်ဆိုတော့မပြောနိုင်ဘူးအဲ့တော့အစိုးရဘက်ကလည်းဝန်ထုံးမှုကိုမဖြစ်အောင်လုပ်ရတယ်ဟုတ်တယ်အဲ့တော့အရှင်ပြားတို့လုပ်တဲ့တုန်းကကျူးလွန်တုန်းကတော့ကျူးလွန်ခဲ့ကြတယ်လေ
Tutto le persone di ogni giorno arrivo ciò che va, giù di lui va su a giorno, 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 มุรเวรนี่เพิ่นเพิ่นลูกอีตามลูกเสียลูกอีตะบี้ลูกพ่ออีลูกอีแล้วตามลูกจําเนี่ยเพิ่นเอาไอ้หมั่นตะลูลูกเว้ยตลอดเพิ่นอะห่าโหอีจ้ะรออีลุ่ละได้ลูกเนี่ยจําได้ลูกเด้อกูจะอายุกูจะไปกูเลยสาจิกูคันลาจิล่ะกูเลยสรุปเฉยตะคายใส่ลงอ่ะไม่ลุ่ละกูจ้ะไอ้มิตาสุเจใส่เสยเลยเนาะตรุอาจารย์อุบาอาจารย์ทะเชนนี่จ้ะกูเอ้าหมู่เช่นแค่แต่ว่าคันลาได้ติเอออะห่าโหไอ้กูลุ่ได้ใส่ไม่ลุ่ ก็หลุนี่จ้ะรอป้อเสียก็ป้อเสียทุกเพียงเนี่ยเจ้าหลุนี่น่ะตีเลยกูนักไอ้จินดาสรแล้วกูท้าไล่รอเยเยจินดาสรแล้วท้าไล่กูอ่ะป้อมาหลุนี่เป็ดเลยกูอมุรเวดูบาเลยเนี่ยกองนี้นี่หลุนี่กองเวลี่นี่จันนี่ไอ้กิษาเนี่ยตุราปูน่ะแล้วกูก็บักกะเสือกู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 
ဒီမိုကရေစီပန်းနိုင်တဲ့အမြင်ရောက်ပါတယ်ရေးချဲပန်းနိုင်တယ်ဒီမှာ